yoga level 4 ko yin sai an tu ni ya de asu ro mi mi ke ha tu bwa ye patama song de ko ro shu bwe ko ma ja kin phyo bi ro ma ba di phyo bi bwe ko back to you lo name pe tha bi january la 17 ya ni yangon myo towin garden hotel ma jin pa twa ma phit par de ဒီပွဲကစူးစင်ပြတဲ့အကြောင်းရင်းကတော့အစရေကပြန်လာမှမပြောရဘူးနော်အစရေအမှအမျိုးနည်းချက်ရှိခဲ့တာတချင်းဆိုတာကြားနေပြီ20ဟိုဖခင်ကျောင်းမှာဆိုတာလည်းပါပေါ့ရင်တော့25နှစ်ကျော်နေပေါ့နော်ဒါပေမဲ့လှုပ်ချင်တဲ့စိတ်ရှိတယ်ဒါပေမဲ့အမဘွားအချို့တွေ့အရမ်းများတယ်ပြဿနာဖြစ်လိုက်ဟိုအမျိုးမျိုးပေါ့နော်အဲဆိုတော့ကျွန်တော်အခုဒီလိုမျိုးကျမ်းမာရရထပ်ဖြစ်သေးတယ်အဲနဲ့လိုမျိုးနောက်ဆုံးမှကဲဒီခါတော့ငါဘဝမှာဟိုရှင်းပြရမသိခင်ပေါ့နော်မသိခင်လေးတော့ငါအန်ဒီရှိုးကတော့လှုပ်ချင်တယ်ဆိုတော့စိတ်ကြောက်ပေါ့နော်ဒီဖြောပြပွဲမှာ silver gold ban ကတိခတ်ပေးသွားမှာဖြစ်ပြီးမိမိခဲနဲ့အတူအခြားဧည့်သည်အစိုးရတွေလည်းပါဝင်မှာဖြစ်ပါတယ်။လက်မှတ်ဈေးနှုန်းတွေကိုတော့2000 3000နဲ့5000သတ်မှတ်ထားပါတယ်။အခုဆိုရင်အမှန်အနေနဲ့ရောက်တဲ့အချိန်မှာအမှစဉ်းစားရတယ်ဒီနိုင်ငံမှာအမှဒီလိုတော့လုပ်မယ်ဆိုတော့အမှရည်ရွယ်ထားတယ်။ဒါဒီလိုတော့လုပ်မယ်ဆိုရင်ငါတချင်အစ်စ်တွေတော့လုပ်တာပေါ့နော်။ငါကိုယ်တော့သုံးလုံးတော့ထွက်လိုက်မယ်ဆိုတော့ present ဒီနေတွေပေါ့။အခုကအန်ဒီတို့မသိတော့ဘူးလေ။ဆိုတော့သူတို့အတွက်တော့အမှမိခဲ့ကိုဖြတ်သိအောင်ဆိုပြီးတော့အဲ့ဒါမြေဝန်းညူနဲ့အဝေးကချစ်သူဆက်အဲ့ဆင်လား။မြေစီဝေးလို့နေလေ။အဲ့ဒါလေ။အဲ့ဒါလေးလည်း present နည်းနည်းတော့သိတယ်လို့ကြားတယ်။အဲ့တော့မြေဝန်းညူချင်းလည်းသူများသိရလို့ပြောတာပေါ့။ငါအဲ့ဒါလေးတော့ဖြတ်ဆိုလိုက်တယ်။ဆိုမှာပေါ့ဒီဘက်မှာ။ Back to you ဖြောပြပွဲအစီအစဉ်ကိုအပိုင်းလေးပိုင်းနဲ့တင်ဆက်သွားမှာဖြစ်ပြီးမိမိရဲ့ဘဝအကြောင်းအရာတွေကိုလည်းဗီဒီယိုကလစ်နဲ့ပြသသွားဖို့ရှိနေပါတယ်။